တော့ဆိုရင်အမျက်သူဆိုတဲ့မှာဟာ sexy အရင်ဖြစ်လောကြီးတယ်လေပေါ့လောလီတဲ့ဆိုရရအများကြီးရှိခဲ့တာပေါ့နော်အဲ့လိုနာမည်တွေနဲ့ပဲကိုလည်းအရအောင်ပေါ့ကိုစူးစမ်းပြီးတော့ဒီနေ့ထီထီချင်းလေးချင်းလေးတစ်ခုဖြစ်အောင်တော့ပြည်သက်ရဲ့မြစ်တာရအောင်စူးစမ်းခဲ့ရတာပေါ့ရှင့်ဟုတ်အဲ့လည်းမတ်တလေးနေအကူညီတောင်းလို့ပေါ့နော်ဆိုတော့ခါကြတော့တပုံစရာလည်းကိုနိုင်နိုင်ထုံးဆိုတော့ကိုလည်းရိုက်ချင်တယ် exposure မြတ်သူမှန်တိုင်းပြောရင်တော့မြတ်သူရဲ့တကယ် crash ပေါ့ crash ဆိုတာမင်္ဂလာဆောင်ရင်ဘယ်လိုရိုက်မလဲဆိုမြတ်သူအဲ့ဒါဝင်ကြည့်တာမြတ်သူဝါကျွပြီဆိုမြတ်သူအဲ့ဒီ page ကို follow ထားတာမရဘူးရှင့်ဒါဆိုမင်္ဂလာဆောင်ကိုတော့လောစမှာစီစဉ်နေရှိပါတော့ဆိုမြတ်သူလူညှို့လင်ရတော့ကြားတယ်အဲ့လိုပေါ့နော် drink စိတ်ကူးရရတာကြိုက်တယ်ဒါပေမဲ့လက်တွေ့မှာတော့မြတ်သူအဲ့လိုဒီတက်တိရှိတယ်30တဲ့30ပြပြမဲ30မြတ်ပြမဲ35တိရွှေ့တာအဲ့မှာတေချာလောက်ပြီးတော့ကိုထင်းတဲ့ချိန်မှာအာပြက်ပြဲသွားတယ်ဆိုတော့ပြည်သူမှာသိပြီးတော့နောက်ထပ်တစ်ခါငါစိတ်ကူးမရင်တော့ငါ့ကိုငါသလုံးသားအောင်ငါအထီးကိုက်မခံတော့ဘူးပေါ့ထွက်မှရသွားအာဒါမျိုးသူဒုတိယရွှေ့ရှင်ဒီဟိုတယ်ရတဲ့ဒုတိယမြောက်ပွဲလာမသိဘူးပေါ့နော်ရှစ်တနစ်ကလည်းမြေသူရှောက်ခုပါတယ်အဓိကတော့အမေခန်ဆန်းဝင်းပေါ့နော်အမေခန်ဆန်းဝင်းအာသမီးဒါအမေဆက်လက်ဆုံးစီစဉ်တဲ့ပွဲဖြစ်တဲ့အဲ့တော့လာပြီးတော့ပေါ့နော်ဒါလေးရှောက်ပါဆိုတော့ရှောက်ပြီးဖြစ်တယ်ပြီးခဲ့နှစ်ကဒီနှစ်ကလည်းအားရဆိုတော့အချိန်ပေးပြီးတော့တက်ပေးပါလားဆိုတော့အာဒါအမေခန်ဆန်းဝင်းဆိုတာကိုငငယ်လေးကဆောက်ရှောက်ပေးခဲ့တာတကယ်ကိုအမေလိုပဲပေါ့နော်ကိုအာဒီလိုရုန်းကန်နေရတဲ့ကာလတွေမှာအမေကဆောက်ရှောက်ပေးတဲ့ခါကျတော့ဒါအမေရဲ့မေတ္တာလေးမေတ္တာဆောင်ကြီးအများကြီးရှိတော့ကိုလည်းကိုလုပ်ပေးနိုင်တဲ့တောင်းတတူပါဝင်ပြီးတော့အားဖြည့်ရပါရှင့်သားမီလိုပဲမြတ်တော်လေးမိတ်ကက်ဆရာတွေမှာအမေလို့ခေါ်တာအရင်ရှာတယ်မြတ်တော်မိတ်ကက်ဆရာတွေအများကြီးတွေမှာမြတ်တော်အမေလို့ခေါ်တာမိုင်းဆန်တယောက်ပဲရှိတယ်ပေါ့နော်အာဥပ္ပိဆိုကြတဲ့ကြီးလို့ခေါ်တယ်ဒါမြတ်သူတကယ်လဲရင်ထဲကပါပြီးတော့ကို့အမေတယောက်လိုမျိုးကို့ဆောက်ရှောက်ခဲ့တာရှိတဲ့ခါကျအဲ့လိုခေါ်ဆိုမြတ်သူထံမှာအာသားမီလိုပဲရှင်ဟုတ်ကဲ့အေးအဲ့လိုမပေါ်အမနောက်အဲ့ညိုးတိအခုခေတ်ပေါ်တယ်လေဒီမှာဆီလီကွန်ကတ်ထားပြီးဂျိမ်းနေဟာလေခက်စပေါ်ပြီအဲ့ဒါသူအဲ့ဒါဟာတိတ်မတိကြတဲ့ခါကျဘာမှမဟုတ်တော့ကို့နောက်ကလည်းဟိုက်ထားတာညောင်နာရှိနေရှေ့အလေးကလည်းဖောက်ထားအဲ့လောက်ဆိုတော့ခါကျဘာမှမပါဘူးဆိုအဲ့ဒါတော့အမတိရစုနေလွယ်သွား What to fight တော့မဝင်လိုက်ဘူးဟုတ်တယ်ဟုတ်တယ်ပြီးတော့နည်းနည်းနာမည်တိတ်မကောင်းဘူးပေါ့နော်ဒါကတော့တိဆောက်ယူရတာပဲလေနော်အစပိုင်းမှာတော့ဒီဘက်ကလေးလိုရှိကြပါတယ်ဟိုပေါ့နော်ဟိုလူတွေအာယုံဆုဆိုင်မှာမကောင်းမကောင်းတဲ့ဘက်ဆိုင်ရောကောင်းတဲ့ဆိုင်ရောရှိတာပေါ့ဒါလို့ကိုယ့်ဘက်ကအဲ့လိုမျိုးတစ်ခုခုဖြစ်သွားခဲ့နေအောင်မှာလေအချိန်တစ်ခုပေးပြီးတော့ကိုယ့်ရဲ့အဲသွားတဲ့လမ်းကြောင်းကိုတိတိကျကျလေးနဲ့ပေါ့နော်တက်တက်မမှန်နဲ့မမှန်ကန်ကန်ကျွတ်ကျွတ်ဆက်ဆက်နဲ့လုပ်မယ်ဆိုရင်တော့လေတစ်ချိန်မှာတော့ဒါတွေကပြန်ပြီးတော့ရည်စရာလေးပြန်ဖြစ်တာပေါ့ကျွန်တော်ဆိုရင်အမျက်သူဆိုတဲ့မှာဟာ sexy အရင်ဖြစ်လောကြီးတယ်လေပေါ့လောလီတဲ့ဆိုတာရအများကြီးရှိခဲ့တာပေါ့နော်အဲ့လိုနာမည်တွေနဲ့ပဲကိုယ်လည်းအဲရအောင်ပေါ့ကိုစူးစမ်းပြီးတော့ဒီနေ့ထီထီချင်းလေးချင်းလေးတစ်ခုဖြစ်အောင်တော့ဒီတဲ့မြစ်တာရအောင်စူးစမ်းခဲ့ရတာပေါ့ရှင့်အဲပြောမှာဘာဟန်သူလဲရင်တော့နာမည်ပြတ်တာပဲဆိုတော့ဟုတ်ပါတယ်ဒါတော့ခါကြအဲ့လိုမျိုးပေါ့နော်အာလူတွေရဲ့ပေါ့နော်မှတ်တဲ့ခင်မှာတော့ရှိတာပေါ့ဒါမဲ့လည်းတစ်ချိန်တစ်ခုမှာတေချာလေးစူးစမ်းမယ်ဆိုတော့မြစ်တာကိုရနိုင်ပါတယ်မြစ်သူကတော့ကိုတွေ့ပါလို့ပြောချင်ပါတယ်အခုလဲလိမ္မာနေရာတော့မဟုတ်ပါဘူးဒါမဲ့လည်းနည်းနည်းဆိုးတာနဲ့လျှော့ထားတာပေါ့စိတ်မထင်ထင်ထထပြီးပြန်ဆိုးပါတယ်မတ်တလေးနေအကူညီတောင်းလို့ပေါ့နော်ဆိုတော့ခါကြတော့တပုံစရာလည်းကိုနိုင်နိုင်ထုံးဆိုတော့ကိုလည်းရိုက်ချင်တယ် exposure မြတ်သူမှန်တိုင်းပြောရင်တော့မြတ်သူရဲ့တကယ် crash ပေါ့ crash ဆိုတာမင်္ဂလာဆောင်ရင်ဘယ်လိုရိုက်မလဲဆိုမြတ်သူအဲ့ဒါဝင်ကြည့်တာမြတ်သူဝါကျုပ်ပြီဆိုမြတ်သူအဲ့ဒီ page ကို follow ထားတာစိတ်ကူးနေချင်တာပေါ့နော်ဟဲ့ဘယ်လိုလဲဆက်လိုက်တာဗမာဆန်လေးကဘယ်လိုတဲ့အဲ့လိုမျိုးပေါ့မြတ်သူအဲ့လိုမျိုးတွေငြင်းကြည့်တော့ကိုနိုင်ထုံးနဲ့လည်းရိုက်ဖြစ်တာကြားလာခါကြရိုက်ချင်တာနဲ့ရိုက်ဖြစ်သွားတယ်အဲမှန်မြော်မနှတိုင်းပဲတကယ်ကိုရလက်ကောင်ထွက်ပါလိမ့်ရှင်ပုံနဲ့တကယ်ကိုကြည့်ကောင်ပဲပုံနဲ့ထွက်လာတာပေါ့You look so beautiful in white tonight. ကြိုက်တယ်လေအဲ့လိုမင်္ဂလာဆောင်ဝတ်စုံမင်္ဂလာသာမဆောင်ရတာမင်္ဂလာဆောင်ဝတ်စုံမရတာဒါသဘောကျတယ်ကြိုက်တယ်ဖြစ်တယ်။ဒါပေမဲ့အဲ့လိုမျိုးကြည်ညိုးတယ်ကွာသူများရဲ့အပျော်ကိုကြည်ရတဲ့ခါကျတကယ်ကြည်ညိုးကောင်းတယ်ကျွန်တော်အဲ့လိုစိတ်နည်းနည်းလေးအာပေါ့နော်မိုင်းနေဆိုအဲ့လိုမင်္ဂလာဆောင်ကိုကကျွေးမလာမသိဘူးပေါ့နော်အဲ့လိုလေစိတ်ကူးရင်ဒွိင်းပေါ့ငါဆောင်ဘယ်လိုလုပ်မလဲဆိုလိုက်လိုက်ကြည့်ရပါတော့ဟောက်တဲ့ဟာလေးကြိုက်တယ်အဲကြက်သေးရှိတဲ့ဟာလေးသဘောကျတယ်အဲ့လိုရှော့ကလေးလေးလိုက်လိုက်ကြည့်ချင်တာမရဘူးကျဘာဆိုမင်္ဂလာဆောင်ကိုတော့လောစမှာစီစဉ်မရှိပါဘူးဘာဆိုမြေတော့လူညှို့လင်ရတော့ကြားတယ်အဲ့လိုပေါ့နော် drink စိတ်ကူးရရတာကြိုက်တယ်ဒါပေမဲ့လက်တွေ့မှာတော့အဲ့လိုဒီတတိမရှိဘူးတော့မပြည့်မချင်းမေးပါတယ်သူကလည်း40 50တည်းလည်းမသေးကြဘူးဆိုကိုယ်လည်းနောက်ထပ်စိတ်နောက်တည်းကမေးခံနေရအောင်ပါအဲ့တော့အဲ့ဒါတော့အမြဲပြင်ဆင်ထားပါတယ်အဲ့အိမ်တော်ကတော့စံမရှိဘူး
But my phone is not trouble. I saw a million to the issue of a two sunny little woman. Dollar theatre. Middle, my father, the other one, middle, the idea, and it's a young beer. Do you mean like young Sura? She's out, Mamma, Lematura, only Sunga Damus on a bum. To do something is a better titty to the issue, better titty like go to a potty news account, Pago River, a young sunsay, the Ponathan, the Arma Bibosh, middle, the Majai Bono, or the Kimada trumpet be made. Now, name a trumpet. But all my Europe, my dear Mimas on my sheet. I can't even do about the pitching. Don't sing. ก็ต้องเสนอกูโลว่าไปจ้างจ้างบ่เนาะกูสร้างท่าได้อย่าสิเมียนเปล่าเลยไม่ตู่ต้องเสียได้ต้องเสียจ้างอยู่แม้ต้องเสียไม่จ้างแม้ต้องเสียงาที่ช่วยได้ไอ้มาตีซาแล้วบิโลกูทีนั้นฉิมาเป็ดเป็ดตัวเลยสวยไม่ตู่มาตีบิโลมาเล่าแต่กางาใส่กูไม่เห็นเนาะงากูงางาตะลงเงางาที่ใกล้ไม่แข็งเนาะชอบมายะตัวไอ้น้องพี่เราได้กูเราไม่ใส่น้องไม่ใส่ตัวไอ้น้องพี่เราได้กูเราไม่หอบตอนมาพี่ไม่เปล่าจ้ะยีซ่าเราท่าเลย อ่ะยีซ่าท่ากูอ่ะแต่ก็ไม่เป็นยังไม่ตัวอัตตะกูเบี้ยวอ่ะแต่ว่าจ้าเลยแล้วส่วนนี้ตัวอัตตะก็ยิ่งจะมึนเนาะตัวใดไม่ยานายทุกส่วนต้องสั่งมาส่งมาลิจะมาเมียงเลยอ่ะเราเมียงสีได้ตัวกูอยากได้อัตตะกูเมียนจะมูท่าเลยไอ้ด้วยยังจะบอกจ้าไอ้ด้วยอัตตะอย่าไปยีจ้าเลยไม่ต้องเชื่อเลยใช่ไหมไอ้ฮาร์โรลี่มึงก็เลยไอ้น้องพี่จะเนี่ยอยู่ว่ะ ชิ้นย้อนไปเยอะพี่หัวเก่ามาสูงมาชิวบ่เนาะช่วงเราชิ้นเนี่ยเงยย้อนไอ้น้องพี่คือเนี่ยอยู่พี่ว่ะชิ้นย้อนไปเยอะพี่หัวเก่ามาสูงมาชิวบ่เนาะช่วงเราชิ้นเนี่ยเงยย้อนไอ้น้องพี่คือเนี่ยอยู่พี่ว่ะชิ้นย้อนไปเยอะพี่หัวเก่ามาสูงมาชิวบ่เนาะช่วงเราชิ้นเนี่ยเงยย้อนไอ้น้องพี่คือเนี่ยอยู่พี่ว่ะชิ้นย้อนไปเยอะพี่หัวเก่ามาสูงมาชิวบ่เนาะช่วงเราชิ้นเนี่ยเงยย้อนไอ้น้องพี่คือเนี่ยอยู่พี่ว่
အသက်အရွယ်ဆိုတာမရှိပါဘူးကိုယ့်ရဲ့စိတ်ပျော်ရွှင်မှုနဲ့ကိုယ့်ရဲ့စိတ်ပိုင်းဖြစ်မှုမိသားစုပလန်ကိုမှရှိတယ်ငါကတော့ဘလောက်ဘလောက်ကြောင့်လုပ်မယ်ဆိုတော့တကယ်သေးချာတဲ့သူတွေ့ရင်တော့ကိုယ်ကိုလည်းတကယ်ချစ်တယ်ကိုယ်လည်းအဲ့ရဲ့အစိုးရကောင်းတဲ့အားလုံးကိုယ်လည်းတာဝန်ယူနိုင်တယ်ဆိုတော့ချတာချအားပေးတယ်မြတ်တော်ကတော့တာဝန်မယူရလို့မလုပ်ရသေးဘူးအော်လေပြောခတ်တယ်ကျွန်တော်လည်းချစ်စလို့ထင်ခဲ့တာပဲသူမျိုးပြောကြနေမချစ်စမဟုတ်လို့ပေါ့အဲ့ဆိုသူတနာစရာကြီးသူ့ကိုချစ်စနဲ့မချစ်ဘူးထင်သွားအောင်လို့အဲ့တော့ချစ်ခဲ့တာပဲရှင်ဒါမှမဟုတ်လေကိုကုတ်ကိုပို့ချစ်နေရထင်ပါတယ်နော်အချစ်စစ်ကကိုကုတ်ကိုပဲချစ်နေတာအချစ်စစ်ဖြစ်နေတာမသိဘူးပေါ့နော်အဲ့လိုမျိုးပေါ့အချစ်သူကြီးသားတော့ထားချင်ပါလေအဲ့ဟုတ်ကဲ့ရှင်ဟုတ်ကဲ့ကျော်ဒီမဟုတ်တာတော့လေကိုကကိုတွေးကိုပေါ့နော်သူကလည်းပြောချင်ပါမလို့တော့ပါသေးရဲ့ငါလက်ကချစ်လို့ဒီလွတ်သွားလို့ဆိုပြီးဖြစ်နေဖြစ်နေမှာပေါ့ဒီလောက်ပြဿနာရှာရဲမိမဆိုပြီးဖြစ်နေဖြစ်မှာပေါ့နော်ဒါကတော့ကိုကုတ်အတွေးနဲ့ကိုတွေးတာပေါ့ကိုကဟာတက်ငါချီးပစီပေါ့ဒါပေမဲ့သူ့ဘက်ကတော့ပါသေးရဲ့ငါမျိုးရမှန်တော့ရဲ့ကြည်ပါဦးအခုဒီလိုအသုံးဖြုံမျိုးနဲ့ဒီလိုမျိုးနဲ့တော့ဒီလိုပါဇက်နဲ့တော့အဆင်ပြေမှာမဟုတ်ဆိုရင်ရှိမှာပေါ့နော်